နိုင်စီပါတီလို့ခေါ်တဲ့ညညသောဒီမိုကရက်တစ်ပါတီရဲ့ဝိုင်းမော်မြွနယ်ကကိုစလေလောင်3ရာဟာရွေးကောက်ပွဲမှာတတိပုဂ္ဂလအနေနဲ့ရှင်ပြိုင်권ရဖို့ရွေးကောက်ပွဲကော်မရှင်စီကိုစတင်ထားတယ်လို့ဝိုင်းမော်မြွနယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကနေသိရပါဗါိုင်းမော်မြွနယ်ကနေ UDP ပါတီကိုစားပြွေဝင်ရောက်ရှင်ပြိုင်မဲ့ကိုစလေလောင်၄ရောက်ရှိတဲ့ထဲကပြီးသလိုတော့ကိုစလေလောင်ဦးဝေါ်တာနဲ့အတူပြီးနေမေဆန္ဒနယ်နှစ်ကဦးလောလိုင် ပြင်မဲဆန္ဒနယ်တက်က ugueness တို့တောင်းရဟာတင်းပြထားတာဖြစ်ပါတယ်ပါတီဖြတ်သိမ်းလိုက်ပြိုင်မဲ့နိုင်ငံသားအခွင့်အရေးမဆုံးရှုံးရအောင်2008ဖွဲ့စည်းပုံပုံမှန်269အရတတိပုဂ္ဂလအနေနဲ့ဝင်ရောက်ရှင်းပြိုင်권ပေးဖို့စတင်ထားတာလို့ဝန်မော်မြို့နယ်ပြည်သူ့လွတ်တော်မဲဆန္ဒနယ်ကနေဝင်ရောက်ရှင်းပြိုင်မှုပြည်ထုတ်ထားတဲ့ဥော်တာကပြောပါတယ်ကိုဒေတာကိုလူမျိုးဖွေမျိုးတို့တိုးတက်ရေးအတွက်မဲဆွယ်စီုံစုံစ조사နေတဲ့အချိန်ရွေးကောက်ပွဲကျင်းပဖို့ရက်ပေါင်း20လိုမှာပါတီဖြတ်သိမ်းခံလိုက်ရတဲ့အပေါ်စိတ်မထ Ị ခဲ့ပေမဲ့မဲဆန္ဒရှင်ပြည်သူတွေအတွက်တော့စိတ်မကောင်းဖြစ်ရတယ်လို့ပြောပါတယ် တော်တော်လည်း30နှစ်နေတဲ့အထိဆောင့်ကြည့်ပြီးတော့အကြောင်းပြန်စာမရရင်ပြန်စုရုပ်ကြော်ပွဲကော်မရှင်ကိုတိုက်ရိုက်တယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းတော့ဖို့ရှိရလို့ပြောပါရစေ။